ချုံနောင်ချင်းခံတဲ့ထဲကဆွဲနှုတ်တယ်လို့စာရန်ရဲ့လက်အောက်ကနေလည်းတပြိုင်နဲ့စာရန်ရဲ့ကျွန်တော်အပေါ်မှာလွှမ်းမိုးနိုင်တဲ့တကူချုပ်ကင်တဲ့အရာအားလုံးကတပြိုင်နဲ့ချိုးဖျက်တာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ယေရှုရဲ့ကယ်တင်ခြင်းကဒီနှစ်ခုတည်းကျွန်တော်ကယ်တင်တာဖြစ်တယ်။ကဘာဦးမှာအပြစ်ထဲမှာကြဆင်းပြီးတဲ့အခါမှာဖယားရှင်လှုပ်တဲ့အလုပ်ကပါလေ။သူဖန်ဆင်းတဲ့လူဟာသူနဲ့ဆက်သွယ်ပြတ်ဖို့မဟုတ်ဘူး။သူနဲ့ထောင်ရနေဖို့ဖြစ်တယ်။လူတယောက်ရဲ့စိတ်မှန်သောအတိတ်ပဲကဖယားထဲမှာပဲရှိတယ်။ဆိုတော့အဲ့ဒီအရာကိုဖယားရှင်ကတီဆောက်ဖို့ပြန်လဲလူကိုဘာလုပ်လဲဆိုတော့ရွေးကောက်တာဖြစ်တယ်။ဟာလေလုယာ။ဆိုတော့ဒီအရာကိုကျွန်တော်ဓမ္မဟောင်းမှာကြည့်တဲ့အခါမှာနောအေးဘုရားရှင်ရွေးကောက်တယ်ပြီးတဲ့အခါမှာအာဗြဟံအိဇက်ယာကုပ်တယောက်ချင်းနဲ့ဘုရားရှင်စပြီးဆက်သွယ်တယ်ဒါပေမဲ့သူ့ရဲ့ကြီးမားသောရည်ရွယ်ချက်ကဒီလူပုဂ္ဂိုလ်တယောက်ချင်းစီတိုင်းနဲ့ဆက်သွယ်ပေမဲ့သူ့ရဲ့ရည်ရွယ်ချက်ကပါလဲဆုံးရှုံးသွားတဲ့ပြတ်တောက်သွားတဲ့လူသားမျိုးနဲ့တစ်ချက်လုံးဘုရားရှင်ထံမှာပြန်ရောက်လာဖို့ဘုရားရဲ့နှလုံးသားဖြစ်တယ်ဟာလေလုယာကျွန်တော်ဓမ္မသစ်ကျမ်းမှာပြောလဲလူအပေါင်းတို့ဒီကယ်တင်ရေးရောက်ပြီးတမန်တော်တိဖို့ရန်ဖျားရဲ့အလိုတော်ဖြစ်တယ်လူတိုင်းကိုတော့ဖျားဖန်ဆင်းတယ်လူတိုင်းရဲ့အထက်မှာဖျားမှုတ်ထည့်ပေးတဲ့ဝိညာဉ်ရှိတယ်ဒါပေမဲ့ဘာကကွာခြားသည်လဲဆိုတော့အပြစ်ထဲမှာကြာဆင်းပြီးတဲ့အခါမှာတော့ဒီကဘာမှာလူနှစ်ဖွဲ့ကွဲသွားတယ်ဆိုတော့အဲ့ဒီဆုံးရှုံးသွားတဲ့လူတွေကနေဖျားရှင်ကပြန်လဲရွေးကောက်ခြင်းလုပ်ငန်းစဉ်ကိုကျွန်တော်လုပ်တဲ့အခါမှာတမဟောင်းမှာတယောက်ပြီးတယောက်တယောက်ပြီးတယောက်ဖျားရှင်ကရွေးကောက်လာဒါပေမဲ့သူ့ရဲ့ကြီးမားသောအကျံစီကယေရှုခရစ်တော်အဖင်တစ်ချိန်မှာဒီဆုံးရှုံးသွားတဲ့အရာအားလုံးကိုပြန်လဲရရှိဖို့အတွက်ဘုရားရှင်ကသူ့ရဲ့ရွေးကောက်ခြင်းလုပ်ငန်းစဉ်ကိုလှုပ်ဆောင်တာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ခုနကကျွန်တော်ဖတ်သွားတဲ့ကျမ်းစာမှာနံပါတ်1ကျွန်တော်သဘောကျွန်တော်တို့ကျွန်တော်အထဲမှာရလို့ကျွန်တော်နားလဲသိချင်တဲ့အချက်ကဘုရားကလူကိုအရင်ဥစွာရွေးကောက်တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အာရန်ရဲ့အိမ်ကအပြစ်ထဲမှာကြဆင်းပြီးတဲ့အခါမှာလဲသူ့ရဲ့လှုပ်ဆောင်ချက်တွေကဘုရားရှင်မှာအစင်မပြေတော့ဘူး။မြင်သည်မြလည်းအစင်မပြေတော့ဘူးလှုပ်သည်မြလည်းအစင်မပြေတော့ဘူးအခြေအနေတွေကကမောက်ကမဖြစ်သွားတယ်တိရွက်တွေခူးတယ်ကိုယ့်အနေကိုမလုံခြုံဘူးဇနီးတွေကိုကြည့်ရင်ကြည့်မကောင်းဘူးဟိုတယောက်ကသူ့ကိုကြည့်ရင်လည်းကြည့်လို့မကောင်းဘူးအရင်တော့ဒါမျိုးမရှိဘူးဒါပေမဲ့အပြစ်တရားရဲ့အကျိုးဆက်မှာရောက်သွားတဲ့အခါမှာတယောက်နဲ့တယောက်အစင်မပြေမှုတွေအစင်ပြေဖို့ဖုံးလွှမ်းတယ်တိရွက်ခူးတယ်သူတို့ကသူဖုံးလွှမ်းတယ်အတိတ်ပဲကပါလူရဲ့စူးစမ်းမှုနဲ့ဒီအရာတွေကိုအစင်ပြေဖို့ပြန်လဲတိဆောက်တာဖြစ်တယ်ဒါပေမဲ့ဘုရားရှင်ကောင်းကောင်းသိတာကလူဟာဖျားကပုံတရံနဲ့ညီဖန်ဆင်းတာလူတယောက်ရဲ့စစ်မှန်သောအတိတ်ပဲတန်ဖိုးကဖျားထဲမှာပဲရှိတယ်။ဖျားနဲ့ပြန်ပြီးအဆက်အသွယ်မိမှဖျားသခင်ရဲ့နှလုံးသားဖျားသခင်နဲ့ပြန်ချိတ်ဆက်ပြီးတဲ့အခါမှာကျွန်တော်တို့ကြည်နှံ့မှုစစ်မှန်တဲ့အရာဆိုတာရနိုင်တာဖြစ်တယ်။ဆိုတော့ဒီအရာကိုကျွန်တော်ဒီနေ့ပြောမယ်ဆိုရင်တော့ဖျားရဲ့မျက်မှောက်တော်ဆိုတော့ဖျားရှင်ကိုကျွန်တော်ကဖျားရဲ့တိုးထီခြင်းမျက်မှောက်တော်ကကျွန်တော်စီမှာရောက်လာတဲ့အခါမှာကျွန်တော်တို့အထဲမှာအပြင်းအခြေအနေတွေအများကြီးရှိနေပေမဲ့ထိုအရာကကောင်းကင်နိုင်ငံရဲ့အရာသာစစ်မှန်တဲ့လူတယောက်ရဲ့ဖျားတိရစ္ဆာန်တည်ရည်နဲ့သူတို့ကိုဖုံးလွှမ်းပေးတယ်။အဲ့ဒီအချိန်မှာအဆင်ပြေတယ်။ကျွန်တော်ဘာနားလဲ။ဖျားရှင်ရဲ့ကျေးဇူးတော်ကကျွန်တော်ဒီမှာစုံနေတဲ့တခြင်းနေ။ကျွန်ုပ်ရဲ့အပြစ်တွေထက်ကိုတော့အချစ်ဟာတာကြီးကြီးမားတယ်။အာမင်။ဆိုဖျားရဲ့ကျေးဇူးတော်ကကျွန်တော်တို့ပြစ်မာတဲ့သူ့ထံကနေထွက်သွားရဆိုမဲ့အဲ့ဒီအရာကိုလုံခြုံဖို့အမြဲတမ်းလှိုက်ပြီးလွှမ်းခြုံပေးတဲ့ဖျားရဲ့မြတ်တာတော်ဖျားရဲ့ကျေးဇူးတော်ဖြစ်တယ်။အာမင်။ဆိုတော့သူတို့နှစ်ယောက်ပျက်စီးတဲ့အရာဘုရားရှင်ကလွှမ်းခြုံပေးတာဖြစ်တယ်။ဒီအရာကိုဘုရားရှင်တည်ဆောက်ခြင်းတဲ့အခါမှာရွေးကောက်ခြင်းလုပ်ငန်းစဉ်ကိုဘုရားရှင်လှုပ်ဆောင်တာဖြစ်တယ်။ဒါကြောင့်ဖျားကအရင်ရွေးကောက်တာ။ကျွန်တော်တို့ဆုတောင်းနိုင်လို့လည်းမဟုတ်ဘူး။လုံနိုင်လို့မဟုတ်ဘူး။ဘုရားဘက်ကသူဖန်ဆင်းတဲ့လူဖြစ်တယ်။သူချစ်တဲ့သူဖြစ်တဲ့အတွက်ကြောင့်အဲ့ဒီလူကိုအဆုံးရှုံးမခံနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုသူရွေးကောက်တာဖြစ်တယ်။ဟာလေလုယာ။သူ့ဝိညာဉ်မှုတ်ထဲတဲ့သူသူတန်ဖိုးထားတာဖြစ်တယ်။ကျွန်တော်ပြောမယ်ကိုတန်ဖိုးမထားရင်တော့ဘုရားရှင်ကျွန်တော်တို့တန်ဖိုးထားတယ်။ဘာကြောင့်လဲ?သူနဲ့ပုံတံတူအောင်ဘုရားရှင်ဖန်ဆင်းထားတယ်။နားလည်ဖို့ဘုရားကောင်းကြီးပေးပါစေ။ဆိုတော့ကျွန်တော်ဒီညများကိုကျွန်တော်တွေ့ရတယ်။ဆိုတော့တစင်းတစင်းစင်းဘုရားရှင်ရွေးကောက်တယ်။ပြီးနောက်တစ်ခုကဘုရားကဒီနေ့ရွေးကောက်ခြင်းလုပ်ငန်းစဉ်ကိုသူလုပ်တဲ့အခါမှာယေရှုအပြင်ပြည့်စုံခဲ့ပြီ။ဒါပေမဲ့နောက်ကြောင်းကျွန်တော်လည်းပြောချင်တာကဘုရားကသူရွေးကောက်တဲ့လူကိုသူတာဝန်ယူတယ်။ဟာလေလုယာ။ဆိုတော့ဓမ္မဟောင်းကျမ်းမှာကျွန်တော်ကြည့်တဲ့အခါမှာဘုရားရှင်ကအေဂုတ်တုမှာကျွန်ဖြစ်နေတဲ့ဒီဣသီလလူမျိုးတွေကိုဘုရားရှင်ကရွေးကောက်ခြင်းတယ်ကယ်နှုတ်ခြင်းတယ်အဲ့ဒီအတွက်အဓိကသူတုံးခြင်းတဲ့အကောင်းဆောင်ကဘာသူလဲဆိုတော့မောရှေကျွန်တော်အားလုံးယဉ်နေပြီးသားဖြစ်တယ်ဆိုတော့မောရှေမွေးဖွားလာတယ်ဘုရားရဲ့နှလုံးသားမှာမောရှေဘာမှမလုပ်ခင်တည်းကစုမတောင်းခင်တည်းကဘာမှမရှိခင်တည်းကမောရှေကိုဘုရားရှင်ရွေးကောက်ထားတယ်ဘာလုပ်ဖို့လဲဒီလူမျိုးနွယ်စုတွေဒီထဲကနေဒီကျွန်ဘွားကနေလွတ်မြောက်လာဖို့မောရှေဘုရားရဲ့နှလုံးသားထဲမှာရှိတယ်မွေးဖွားလာကျွန်စာကြည့်တဲ့အခါမှာဆိုတော့မောရှေကအစင်းလာတယ်။သူ့မွေးဖွားလာတဲ့အခါမှာ
ပြဿနာတွေအများကြီးရှိတယ်အသက်ရှင်ခွင့်မရတဲ့တိုင်းပြည်ရဲ့အခြေအနေအများကြီးရှိတဲ့ထဲမှာသူ့ရဲ့အမေတွေသူ့ရဲ့အမတွေကဘာလုပ်လဲမောရှေကိုရေထဲမှာမတက်ဖိုင်းထဲမှာအရေးဆုံးပြီးရေထဲမှာမျောတယ်ဆိုတော့ရေထဲမှာမျောတဲ့အခါမှာနောက်ဆုံးကျွန်တော်တိပြီးသားဘယင်သမီးတော်ဘယင်နန်းတော်မှာသူရောက်လာပြီးတော့မှသူ့ရဲ့အသက်တာ၃ပိုင်းသူကျင်လဲတယ်ဆိုတော့အေဂုတုမှာဘယင်ရဲ့နန်းတော်ထဲမှာနန်းတွင်းရဲ့အတတ်ပညာတွေအသိပညာတွေတိုင်းပညာတွေဘွဲ့တွေဂုံတွေကိုနှစ်ပေါင်း၄၀သူသင်ယူတယ်ဆိုတော့နှစ်ပေါင်း40တင်ယူပြီးတဲ့အခါမှာတော့သူဘာဖြစ်သွားလဲဆိုတော့မလုံလားအပ်တဲ့ပြစ်မှားမိတဲ့လူသတ်မှုနဲ့ကန္နာရအแทးမှာသူဘဝအဲ့ဒီ40မေ့ပြောင်းလောက်အောင်ဖခင်ရဲ့ပုံသွင်းခြင်းခံတဲ့ကာလတခုကန္နာရထဲမှာသူရောက်သွားတယ်နှစ်ပေါင်း40အသက်တာနှစ်ပိုင်း80ဖြစ်တယ်ဆိုတော့အဲ့ဒီ40ကုန်တဲ့အခါမှာဖခင်ကသူ့ကိုပြန်ပြီးတော့မှမီးလောင်တဲ့ခြုံဘိုးကနေမောရှေကိုပြန်စကားပြောတယ်သူစမွေးဖွားလာအမိဝမ်းထဲမှာရှိတဲ့ကသူထားတဲ့ရွေးကောက်ထားတဲ့အကြံစီတော်ကိုဘာလုပ်တယ်လဲဆိုတော့မောရှေစီမှာလာဖွင့်ပြတယ်။နောက်တစ်ချိန်ဣသေလလူမျိုးတွေနဲ့သူ့ရဲ့ကဲနှုတ်ချင်းလုပ်ငန်းစဉ်သူလုပ်တဲ့ခါမှာနှစ်ပေါင်း40နောက်ဆုံးသူတည်တော့အသက်120လို့ကျွန်တော်ကျမ်းစာမှာသိရတာဖြစ်တယ်။ဆိုတော့ကျွန်တော်ဒီမှာကြည့်တဲ့ခါမှာမောရှေကဘာကြောင့်အသက်ရှင်တာလဲ။ဘာကြောင့်ဒီလုပ်ငန်းစဉ်တွေကိုသူလုပ်နိုင်တာလဲဆိုတော့သူဟာတော်လွန်လို့လည်းမဟုတ်ပါဘူး။သူ့ကိုမွေးပေးတဲ့အမေတွေအမတွေကလည်းဉာဏ်ပညာတွေရှိလွန်လို့မဟုတ်ပါဘူး။သူ့ကိုဖွက်တယ်เนาะရေထဲမှာမျောတယ်အဲ့ဒီຢာတွေကသူ့ကိုအသက်ရှင်စေတာမဟုတ်ဘူးねဖခင်ရဲ့မောရှေကိုရွေးကောက်ထားခြင်းကဖခင်စီခိုင်းတော်မူကိုပြီးမြောက်စေတာဖြစ်တယ်ဟာလေလုယာဆိုဒီနေ့တခါတလေထိုຢာတွေကတော့အသုံးခံတာပဲဖြစ်တယ်ဒီကျွန်တော်ဘုရားမှာဖခင်ကကျွန်တော်တို့ကိုရွေးကောက်တယ်ယေရှုခရစ်တော်အပြင်ဖခင်ရှင်ရွေးကောက်တယ်ဆိုအဲ့ဒီရွေးကောက်ထားခြင်းကိုအဆုံးထိတာဝန်ယူခြင်းနဲ့ဖခင်ဖြစ်တယ်ဒီနေ့ဖခင်ရွေးကောက်တဲ့သူတွေတို့သမိုင်းကျွန်တော်လေ့လာတဲ့အခါမှာတို့က6ပြက်ကင်းတဲလဲစင်တော့မဟုတ်ကြပါဘူးအားနေချက်တွေကိုစီရှိတဲ့ကျွန်တော်တို့လိုလူသားတွေပဲတခါတလေကျွန်တော်တို့ကအရန်အမုန်းတင်ပြီးတော့မှတို့အသက်တာကနေခွန်အားယူတာပေါ့နော်ဆိုတော့ကျွန်တော်တို့အသက်တာမှာလည်းသင်ဖျားနဲ့သွားခဲ့တဲ့အရာတွေကိုဒီလိုခြာရေးပြီးစမ်းစာတစောင်းလေးနဲ့ထားမယ်ဆိုရင်နောက်လာတဲ့တန်ရှင်းသူတွေကကြီးမားစွာခွန်အားရမယ့်အရာတွေအများကြီးရှိတယ်ဒါပေမဲ့အားနေချက်တွေလည်းရှိတယ်ကျွန်တော်ပြောချင်တာကဖျားရွေးကောက်တဲ့ဖျားကသူရွေးကောက်တော်သူကိုအဆုံးထိတာဝန်ယူတဲ့ဖျားဖြစ်တယ်ဟာလေလုယာhallelujah ကျောဖခင်ရှင်ကသူ့ရဲ့မြစ်တာကကြီးမားတယ်သူဒီကျွန်တော်တို့ကိုအရင်ဦးဆုံးရွေးကောက်တဲ့ဘုရားဖြစ်တယ်ဒါကြောင့်တင်တဲ့ကျွန်တော်ဖခင်သခင်ထဲမှာရောက်ရှိရတာကဖခင်ရဲ့ရွေးကောက်ခြင်းနဲ့မှကျွန်တော်ရောက်ရှိရတာကဖခင်ရှင်ရဲ့ရှေ့ဦးစွာရွေးကောက်ခြင်းကြောင့်ဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်ပထမဦးဆုံးပြောချင်တာဖြစ်ပါတယ်ဆိုတော့ဖခင်ရှင်ကသူ့ရွေးကောက်တဲ့အခါမှာသူ့စီမှာကြီးမားသောအကျင့်စီရှိတယ်ဆိုတော့ကျွန်တော်နောက်ထပ်ကျမ်းစာတစ်ချက်ကျွန်တော်ကြည့်ချင်ပါတယ်အဲတရားဟောအကျမ်းအခန်းကြီး28အပိုင်းငယ်73 74ဒီနေ့ကျွန်တော်ကျမ်းစာများမယ်ပြီးတဲ့နောက်တော့ကျွန်တော်တို့ကြည့်မှာဖြစ်တယ်တရားဟောအကျမ်းအခန်းကြီး28အပိုင်းငယ်73နဲ့74ကျွန်တော်တစ်ချက်လောက်ကြည့်ရအောင်โอเคတွေ့တယ်ဆိုရင်ကျွန်တော်တို့အားလုံးအတူတူအဆင်ပြေသလိုဖုံးထဲမှာပဲဖြစ်ဖြစ်ကျမ်းစာအုံမှာပဲဖြစ်ဖြစ်ကျွန်တော်တို့ဖတ်ရအောင်ဆိုတော့တရားဟောအကျမ်းအခန်းကြီး28အပိုင်းငယ်73နဲ့74ကိုကျွန်တော်တို့ဖတ်ချင်ပါတယ်သာရဖျားသည်တင့်ကိုအမိမဖြစ်စေဘဲခေါင်းဖြစ်စေတော်မူသဖြင့်တင်းသည်အောက်၌မနေရဘဲအပေါ်၌သာနေရသောအခွင့်ရှိလိမ့်မည်ယနေ့ငါဆင့်ဆိုသောတင်ဤဖျားသခင်သာရဖျား၏ပြည့်ညတ်တော်တို့ကိုကျင့်ဆောင်ခြင်းကနားထောင်လင်ယနေ့ငါဆင့်ဆိုသောစကားတော်လမ်းမထွက်၍လက်ရဖက်လက်ဝဲဖက်တို့မလွဲတခြားတပါသောဖျားနောက်သို့လိုက်၍ဝိမပြုတ်ဘဲနေလင်၎င်းထိုတို့သောကျေးဇူးတော်ကိုခံရလိမ့်မည်ဒါတရားဟောအကျမ်းရဲ့ကျွန်တော်တို့ပြည့်ညတ်တော်နဲ့ဆိုင်နဲ့ပေးတဲ့အထက်မှာကျွန်တော်တွေ့ရတာဖြစ်တယ်။ဖခင်ရဲ့ရွေးကောက်တဲ့အခါမှာကျွန်တော်တို့ကိုဘာလို့ဖို့ဖခင်ရှိရွေးကောက်လဲဆိုတော့ခေါင်းဆောင်ဖို့ရွေးကောက်တာဖြစ်တယ်။ဟာလေလုယာ။ဆိုတော့ခေါင်းဆောင်လို့ကျွန်တော်ပြောတဲ့အခါမှာလူအုပ်ကြီးကိုသင်ရခေါင်းဆောင်မှကျွန်တော်တို့ကခေါင်းဆောင်မှခေါင်းဆောင်တာမျိုးမဟုတ်ဘူး။ကမ္ဘာလောကမှာပျက်စီးယိုယွင်းတဲ့ကမ္ဘာလောကမှာအပြစ်တရားနဲ့ပျက်စီးနေတဲ့ကမ္ဘာလောကအတွက်ဖခင်ရှင်သည်ကျွန်တော်တို့ကိုရွေးကောက်ခြင်းရဲ့သူ့ရဲ့ရည်ရွယ်ချက်ကိုတဖြည်းဖြည်းနဲ့ဖော်တယ်။ဘာလို့ဖို့လဲဆိုတော့ကျွန်တော်တို့တွေဒီဖခင်ရှင်ရဲ့နာမ၌ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဒီကမ္ဘာလောကကိုဥကောင်းဖြစ်တော်သူတွေ၊ကောင်းဆောင်တော်သူတွေဖြစ်ဖို့ဖခင်ရှင်ခေါ်တာဖြစ်တယ်။ဟာလေလုယာ။ဤပညာရဲ့ကမ္ဘာလောကရဲ့ကျွန်တော်တို့ဟိုအမှန်တရားတွေရဲ့နောက်မှာကျွန်တော်တို့ကလူလဲခံနေဖို့မဟုတ်ဘဲနဲ့အဲ့ဒီຢာတွေရဲ့အထက်မှာရှိတဲ့ဖခင်ရှင်နဲ့ကျွန်တော်တို့ကသွားခြင်းအားဖြင့်ဥကောင်းဖြစ်ဖို့ဖြစ်တယ်။အမီးဖြစ်ဖို့မဟုတ်ဘူး။နားလည်ဖို့ဖခင်ကောင်းကြီးပေးပါစေ။ဆိုတော့ဒီကျမ်းစာမှာတော့ကျွန်တော်တရားဟောကျမ်းမှာတော့ပြောလဲငါပြည့်ညက်တဲ့တရားကိုနားထောင်ရင်လိုက်လျှောက်ရင်
ပြီးတဲ့ခါမှာလက်ဝဲပဲလက်ရပဲမလွဲပဲနဲ့တခြားဖယားနောက်ကိုမလိုက်ဘူးဆိုရင်ဒီကောင်းကြီးဟာသင်တို့နဲ့ဆိုင်တယ်အာမင်ဟာလေလုယာဆိုတော့ဒီအရာကိုကျွန်တော်တရက်ဖတ်တဲ့ခါမှာကျွန်တော်သဘောပေါက်တယ်ဆိုတော့ဖယားရှင်ကဒါကိုဘာလို့ပြောလဲအရှင်းအနောက်ပိုင်းမှာကျွန်တော်ဖတ်ရင်ဒီ28မှာကျွန်တော်ကောင်းကြီးနဲ့ချိန်ချင်းအကြောင်းတွေ့ရတယ်ချိန်ချင်းဆိုလဲအသေးစိတ်ဖတ်ရင်းနဲ့ကြောက်လောက်အောင်နော်ကြောက်စရာကောင်းလောက်အောင်တခုမကြံအသေးစိတ်ရေးထားတဲ့ချိန်ချင်းရှိတယ်ဆိုတော့ဒီဖယားရဲ့နားထောင်ခြင်းပြည့်ညက်တရားလမ်းထဲမှာသွားခြင်းပြီးတဲ့ခါမှာဖယားရှင်ကိုတစ္ဆာရှိစွာထာဝရဘုရားတပါးကိုကိုးကွယ်ခြင်းကိုစုံလင်စွာလှုပ်ဆောင်ခဲ့တဲ့သူကနားထောင်ခဲ့တဲ့သူကယေရှုဖြစ်တယ်ဒီနေ့ယေရှုခရစ်တော်ထဲမှာကျွန်တော်တို့ထည့်တဲ့ခါမှာဖယားရှင်ကကျွန်တော်တို့ရဲ့နားမထောင်ခြင်းအပြစ်အာလုံးကိုယေရှုခရစ်တော်အားဖြင့်ဖယားရှင်သည်စုံလင်စေခြင်းအားဖြင့်သင်နဲ့ကျွန်တော်ကိုဥကောင်းဖြစ်ဖို့ဘုရားရွေးကောက်တာဖြစ်တယ်ဟာလေလုယာဟာလေလုယာဆိုယေရှုခရစ်တော်အားဖြင့်ဘုရားရှင်ရွေးကောက်တယ်ယေရှုခရစ်တော်အားဖြင့်ကောင်းဖြစ်ဖို့ဘုရားရှင်လှုပ်ဆောင်ပေးတယ်ဆိုထိုအရာကဘုရားကကြိုတင်ပြီးတော့မှပြင်ဆင်ပြီးသားကျွန်တော်တို့အတွက်လှုပ်ထားပြီးသားဖြစ်တယ်ဆိုဒီအရာကိုစုံလင်ဖို့ဘုရားရှင်ကပုံဖော်တယ်တမဟောင်းမှာတော့သူ့ရဲ့ပြင်းညက်ချက်တွေသူ့ရဲ့စီးမြင်တွေသူ့ရဲ့စီကံဘလောက်မြင့်တယ်လဲဘုရားရဲ့ဖြောင့်မတ်ခြင်းဘုရားသခင်ရဲ့ဟိုစီးမြင်စီကံဘလောက်မြင့်တယ်လဲဆိုတဲ့အရာတွေပေါ်ပြတာအများကြီးရှိပြီမြဲဒီနေ့ကျွန်တော်တို့အတွက်တကယ်စစ်မှန်စွာလုံခြုံစွာရောက်လာမယ့်အရာကယေရှုအားဖြင့်နားထောင်ခြင်းဖြစ်တယ်ဘာကြောင့်လဲဆိုတော့ယောမမှာကျွန်တော်ကြည့်တဲ့အခါမှာဒီနားထောင်ခြင်းကိုအခုဒီတရားဟော28မှာကျွန်တော်ကြည့်တဲ့အခါမှာနားမထောင်ခြင်းနဲ့နားထောင်ခြင်းအဓိကပြောတာဖြစ်တယ်ပြန်ဖတ်ကြည့်ရင်နားထောင်ရင်ဒီလိုကောင်းကြီးရှိတယ်နားမထောင်ရင်တော့ဒီလိုကျင့်ခြင်းအမင်္ဂလာရှိတယ်အာမင်ဒါပေမဲ့ကျွန်တော်ယောမမှာဖတ်ကြည့်တဲ့အခါမှာငါတို့အားလုံးအပြစ်ထဲမှာကြဆင်းရတဲ့အရာကကျင့်ခြင်းဖြစ်ရတဲ့အကြောင်းအရာတဲ့တယောက်သောသူရဲ့နားမထောင်ခြင်းအပြင်အာမင်တယောက်သောသူရဲ့နားမထောင်ခြင်းအပြင်ကျွန်တော်တို့အားလုံးဟာရွေးစရာမရှိဘူးရွေးစရာမလိုဘဲနဲ့အဲ့ဒီထဲမှာရောက်ပြီးသားတယောက်သောသူရဲ့နားမထောင်ခြင်းဆိုတော့ပထမဦးဆုံးဖန်ဆင်းတဲ့လူပေါ်မှာဘုရားပဟုပြုတယ်အာဒံရဲ့နားမထောင်ခြင်းကြောင့်ဒါပေမဲ့အဲ့နောက်မှာပြန်လာတာကတယောက်သောသူရဲ့နားမထောင်ခြင်းကြောင့်ဆုံးရှုံးခဲ့တဲ့အရာအားလုံးကိုတယောက်သောသူတည်းဟူသောယေရှုရဲ့နားထောင်ခြင်းကကျွန်တော်တို့ကိုလွတ်မြောက်စေတာဖြစ်တယ်ဟာလေလုယာဟာလေလုယာတယောက်သောသူရဲ့နားမထောင်ခြင်းကိုဘုရားရှင်ကအာယုံစိုက်တယ်။ဘာကြောင့်လို့ဘုရားရှင်ကတခါတည်းကျွန်တော်စကားစဉ်းစားရင်လူဆိုတာအကုန်လုံးလုံးမပြောနဲ့တယောက်မကောင်းတယောက်ပဲပြောဒါလောကရဲ့အမှန်တရားဖြစ်တယ်။ဒါပေမဲ့ဘုရားကတော့မဟုတ်ဘူးအာရန်တယောက်ရဲ့ပြစ်မှားခြင်းကိုဘာဖြစ်လို့တလောကလုံးကိုအဲ့ထဲမှာထည့်ပလိုက်တာလဲဆိုတော့ဘုရားရှင်ကကြီးမားသောယူရည်ချက်ရှိတယ်။တယောက်သောသူနားမထောင်ခြင်းကြောင့်ဆုံးရှုံးခဲ့တဲ့အရာအားလုံးကိုတယောက်သောသူယေရှုရဲ့နားထောင်ခြင်းနဲ့ကျွန်တော်ပြန်ရဖို့ဖြစ်တယ်။ဟာလေလုယာ။ဒါပေမဲ့ထပ်ပြီးနောက်တစ်ဆင့်လာတာကအဲ့ဒီတယောက်သောသူယေရှုရဲ့နားထောင်ခြင်းကိုတယောက်ချင်းစီတိုင်းနဲ့ဆိုင်တဲ့လုပ်ငန်းကိုလည်းဘုရားရှင်ဆက်လုပ်တာဖြစ်တယ်။ယေရှုကတော့နားထောင်ခဲ့တယ်။ဒါပေမဲ့ကျွန်တော်တို့မိသားစုလိုက်ပြုံလိုက်လှုပ်လို့မရဘူး။တယောက်ပဲနားထောင်မိသားစုအားလုံးကတော့ကဲတင်းညံ့သွားမယ်လို့လည်းမဆိုလိုဘူး။ဆိုတော့ဒီနေ့ကျွန်တော်တို့တယောက်ချင်းဆိုင်တဲ့အရာကိုယေရှုကစံစာတနေရာမှာပြောတယ်။ကောင်းကင်နိုင်ငံဝင်တဲ့လမ်းဟာကျင်းတယ်။ဆိုတော့ဆရာလူကတခါကျွန်တော်တို့နေမီမှာအတူလက်တွေ့သူပြောတယ်ကျွန်တော်ခွန်အားရတယ်။ကောင်းကင်နိုင်ငံဝင်တဲ့လမ်းဘလောက်ကျင်းတယ်လဲဆိုတော့တယောက်ပဲသွားလို့ရတယ်တဲ့။နှစ်ယောက်တွဲပြီးတော့သွားလို့မရဘူး။သူကနေမြေမှာအဲ့လိုရှင်းပြ။ဟာဘလို့ဖြစ်တာလဲ။ဒါနဲ့သူရှင်းပြကျွန်တော်သဘောကျ။ဘာကြောင့်လဲဆိုတော့ဖျားရှင်စီရောက်နိုင်တဲ့ကဲတင်ကြီးနဲ့ဆိုင်သောအရာကမိသားစုလိုက်အပြုံလိုက်လက်တွဲပြီးတော့မှဝင်လို့ရတဲ့နေရာတော့မဟုတ်ဘူး။တဦးချင်းစီတိုင်းရဲ့ယေရှုရဲ့ကဲတင်ခြင်းကိုကျွန်တော်တဦးချင်းစီတိုင်းရဲ့ရရှိခြင်းအပေါ်မှာဖျားရှင်ဆုံးဖြတ်တာဖြစ်တယ်။ဟာလေလုယာ။မိသားစုဝင်ဖြစ်လို့မရဘူး။အမှုတော်ဆောင်ဖြစ်လို့လည်းမရဘူး။ယေရှုခရစ်တော်နဲ့တဦးချင်းနဲ့ဆိုင်နေရဖြစ်တယ်။ဒါကဘုရားရှင်လုပ်တဲ့အရာဖြစ်တယ်။တယောက်သောသူနားမထောင်ခြင်းကြောင့်အားလုံးပျက်စီးသွားတယ်။တယောက်သောသူရဲ့နားထောင်ခြင်းကြောင့်အကုန်လွတ်သွားတယ်။ဒါပေမဲ့အဲ့ဒီအရာကိုတယောက်ချင်းစီတိုင်းကယူရတာဖြစ်တယ်။သူ့ကိုယ်စားငါ့ကိုယ်စားယူပြီးလို့ရတဲ့ကိစ္စတော့မဟုတ်ဘူး။ဟာလေလုယာ။ဒါကြောင့်ဒီကျမ်းစာရဲ့နားထောင်ခြင်းဆိုတာယေရှုခရစ်တော်အဖင်ကျွန်တော်ဒီအရာကိုဝန်ခံတယ်။ထိုယေရှုရဲ့နားထောင်ခြင်းအဖင်ငါသည်ကျွန်တော်ဒီကျမ်းပါမှာပါတဲ့ကောင်းကြီးအားလုံးကိုဝန်ခံတာဖြစ်တယ်။ဘာကြောင့်လဲ?ဒါအမှန်တရားဖြစ်တယ်။ကျွန်တော်ရှောက်လို့တာမဟုတ်ဘူး။ကိုယ့်ကိုယ်ကိုအားပေးတာမဟုတ်ဘူး။အိုးလောဘကြီးတာမဟုတ်ဘူးဒါကျွန်တော်တို့ရဲ့ဖြစ်ခြင်းဖြစ်တယ်ဟာလေလုယာကျမ်းစာကဒီတိုင်းပြောတယ်ယောမမှာလည်းပြန်ပြောထားတဲ့အတွက်ယေရှုရဲ့နားထောင်ခြင်းကကျွန်တော်တို့အတွက်ပြည့်စုံတဲ့ဘုရားထံမှာပြန်ရောက်တယ်ဘုရားရဲ့စုံလင်တဲ့ရွေးကောက်ခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ဒီရာကိုပြောချင်ပါဒါကြောင့်ဒီမှာချစ်တော်မိဘညီကိုမောင်နှမတို့ကျွန်တော်တို့အားလုံးဟာယေရှုခရစ်တော်အားဖြင့်ယေရှုခရစ်တော်အားဖြင့်စုံလင်တဲ့ကျွန်တော်တို့ရွေးကောက်ခြင်းထဲမှာရောက်လာပြီဘာကြောင့်လဲကျွန်တော်တို့တော်လွန်းလို့မဟုတ်ဘူးကျွန်တော်အတွေးတွေကောင်းလွန်းလို့မဟုတ်ဘူးသဘောပေါက်လွယ်လွန်းလို့လည်းမဟုတ်ဘူးကေတင်ကြီးကအော်သူကညံကောင်းတယ်ကေတင်ကြီးနည်းနည်းပြောတာသဘောပေါက်တယ်အဲ့ဆိုညံကောင်းတဲ့သူတွေပဲကေတင်ကြီးရလိမ့်မယ်ဟာသူကတွေးခေါ်ဆက်ဆက်စဉ်းစားတတ်တယ်ဒါကြောင့်နည်းနည်းပြောတာနဲ့အဖြစ်တရားသဘောပေါက်တယ်ဆိုရင်
မဟုတ်ဘူးဘာကြောင့်လဲတော့ဖယားရှင်ကကျွန်တော်တို့ကိုသူ့ဘက်ကစုံလင်နဲ့ရွေးကောက်ခြင်းကိုလှုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ဒီနေရာမှာရောက်တာဖြစ်တယ်ဟာလေလုယာဖယားရဲ့မိသားစုဝင်ဖြစ်ခွင့်ရတာဖြစ်တယ်ဒါကြောင့်ဖယားရှင်ဒီကျွန်တော်တို့အပြစ်ထက်သာလွန်တဲ့သူ့ရဲ့မြတ်တာသူ့ရဲ့ရွေးကောက်ခြင်းကိုကျွန်တော်လှုပ်ထားပြီးသားဖြစ်တယ်ဟာလေလုယာဖယားရှင်နာမတော်ဘုန်းကြီးပါစေဆိုတော့အခုတော့ကျွန်တော်နောက်တစ်ဆင့်သွားခြင်းပါတယ်ဒီနေ့အပိုင်းကကျွန်တော်၃ပိုင်းလောက်ဖြစ်မယ်နောက်တစ်ဆင့်သွားခြင်းတာကဖယားရှင်ရွေးကောက်တဲ့ကျွန်တော်တို့ရွေးကောက်ခြင်းထဲမှာရောက်လာတဲ့ခါမှာဒီမှာရှိတဲ့မိဘတို့နဲ့ကျွန်တော်တို့ကဘယ်သူတွေလဲဆိုတော့ဖခင်ရဲ့မိသားစုဝင်ဖြစ်တယ်။ဟာလေလုယာ။ကောင်းကင်ဘုန်းစည်းစိမ်ကျွန်တော်တို့နဲ့ဆိုင်နေ။ကောင်းကင်အဖနဲ့ရင်းနှီးစွာဆက်သွယ်ခွင့်ရတယ်။ဖခင်ရဲ့မိသားစုဝင်ဖြစ်နေကျွန်တော်ရတယ်။ဖခင်အကြောင်းမလာရင်လည်းမိသားစုဝင်ဖြစ်နေတော့ပဲ။ဖခင်အကြောင်းမလာဘူးအားပေးတာတော့မဟုတ်ဘူး။ကျမ်းစာမဖတ်ရင်လည်းယေရှုခရစ်တော်ကိုယုံကြည်ထားတဲ့အတွက်သင်မိသားစုဝင်ဖြစ်နေတော့ပဲ။အလူငွေမထည့်ရင်လည်းဖြစ်နေတော့ပဲ။အဆုံးစွန်ဆုံးကျွန်တော်ပြောမှာဒါတွေပဲထိခိုက်တာပေါ့နော်ဒါကျွန်တော်နားလေလွယ်တဲ့စကားလုံးဆိုတော့အများအမ်းကြားနေကြဖြစ်တယ်ပြောချင်တာကဖခင်ရဲ့ရွေးကောက်ခြင်းကကျွန်တော်တို့ကိုကြံတော်လှုပ်ဆောင်မှုတွေတစ်ခုမနည်းမှတိုင်းတာမဟုတ်ဘဲနဲ့အဲ့ဒီအแทမှာကျွန်တော်တို့ကိုဖခင်ရှင်ကယေရှုကိုယုံကြည်ခြင်းအပြင်အကုန်လုံးပြင်ဆင်ပေးလိုက်တာဖြစ်တယ်ဟာလေလုယာဒါဆိုရင်နောက်တစ်ဆင့်ကျွန်တော်သွားချင်တာကပါလေအဲ့ဒီရွေးကောက်ခံတဲ့ကျွန်တော်တို့ဒီမှာရှိတဲ့မိဘညီကောင်တယောက်ချင်းဖခင်ရဲ့ရွေးကောက်ခြင်းခံလိုက်ပြီးဖခင်မိသားစုဝင်ဖြစ်သွားပြီဒါဆိုရင်ကျွန်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ပြန်ပြောမယ်ဆိုရင်ရွေးကောက်ခံတော်သူတွေရဲ့ရွေးချယ်ခြင်းဟာလေလုယာခုနကျွန်တော်ပြောခဲ့ကောင်းလို့ဖခင်ကကျွန်တော်တို့ကိုအရင်ဦးဆုံးရွေးကောက်လိုက်ပြီဒါပေမဲ့အဲ့ဒီရွေးကောက်ခံတဲ့ကျွန်တော်တို့ရဲ့ရွေးချယ်ခြင်းကိုလည်းဖခင်ရှင်အခွင့်ပေးတာဖြစ်တယ်ဟာလေလုယာဆိုတော့အဲ့ဒီအရာကိုကျွန်တော်လူပုဂ္ဂိုလ်တွေတချို့နဲ့ကျွန်တော်ကြည့်ချင်တာဖြစ်ပါတယ်ကျမ်းစာတော့နည်းနည်းများတယ်ဒါပေမဲ့ကျွန်တော်တို့ဖတ်ရအောင်ရွေးကောက်ခံတဲ့ခါမှာကျွန်တော်အားလုံးကဖခင်ရဲ့နိုင်ငံတော်သားတွေဖြစ်တယ်ဒီနေ့တော့ကျွန်တော်မောရှိအကြောင်းနဲ့အများကြီးပြောခဲ့တယ်ဆိုတော့မောရှိအကြောင်းကိုပဲနောက်တစ်နေရာထပ်ကြည့်ချင်တယ်။ရွေးကောက်ခံရတဲ့ဖခင်ရဲ့နိုင်ငံတော်သားကျွန်တော်တို့အနေနဲ့ရွေးချယ်တယ်။ရွေးချယ်เสียရှိတယ်။အဲ့ဒီအရာကိုတော့ဖခင်ရှင်ကကျွန်တော်တို့ကိုထိမ့်ချုပ်တဲ့ဖခင်မဟုတ်ဘူး။ဖခင်ကမေတ္တာရှင်ဖြစ်တယ်။မေတ္တာဆိုတာအမိတ်မပေးဘူး။အမိတ်ပေးရင်အဲ့ဒီမေတ္တာနောက်မှာစစ်မှန်တဲ့မေတ္တာမဟုတ်ဘဲနဲ့အတ္တမှာပါလာတာဖြစ်တယ်။ဖခင်ကမေတ္တာရှင်ဖြစ်တဲ့အတွက်မေတ္တာကဘာလဲ။ရွေးချယ်ခွင့်ပေးတယ်။ချပြတယ်။ဆိုတော့ဖခင်ရဲ့မေတ္တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဲဖျားရှိရွေးကောက်ခဲ့တဲ့သူတွေနံပါတ်1တယောက်ကျွန်တော်ကြည့်ချင်ပါတယ်ဆိုတော့ကျွန်တော်4ယောက်လောက်ကြည့်သွားမှာဖြစ်ပါတယ်ဆိုတော့သူကတော့ကျွန်တော်ဟေပြဲဩဝါဒစာအခန်းကြီး7အပိုင်းငယ်24နဲ့26ကျွန်တော်တို့ကြည့်ရအောင်ယုံကြည်ခြင်းသူရဲကောင်းနေမှတ်တမ်းတင်ထားတဲ့ကျမ်းစာဖြစ်ပါတယ်ဟေပြဲ7 24 26တွေ့တယ်ဆိုရင်အတူတူဖတ်ရအောင်မောရှိကိုဖွားမြင်ပြီးမှအစင်းလာသောသူငယ်ဖြစ်သည်ကိုမိဘတို့သည်မြင်လျှင်ယုံကြည်ခြင်းအားဖြင့်ရှင်ဘုရင်အမိန့်တော်ကိုမကြောက်ဘဲ၃လပတ်လုံးသူ့ကိုဖွက်ထားလေ၏မောရှိသည်အသက်ရွယ်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ကိုခဏခံစားခြင်းထံဖျားသခင်လူတို့နှင့်အတူညှင်းဆဲခံရခြင်းကိုတာ၍အလိုရှိသဖြင့်၎င်းအဲဂုတ်တုပြည်ဤစည်းစိမ်ထက်ခစ်တော်ကြောင့်ကဲ့ရဲ့အခြင်းဒုက္ခသည်တာ၍မြတ်သောစည်းစိမ်ဖြစ်သည်ကိုစိတ်ထင်သဖြင့်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာယောဘီရင်သမီးဤတားဟု၍ခေါ်ဝေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောက်ရလက်တန့်သောအကျိုးကိုထောက်စာမျှော်လင့်လျက်နေ၏အာမင်ဆိုတော့ဒီနေရာမှာတော့ထူးခြားတယ်ဩဓမ္မတိကျမ်းမှာဝိညာဉ်တော်အဖြစ်ကျွန်တော်ပြန်လည်နားလည်ရတာကမောရှေဟာဖယားရှင်ကသူ့ကိုအမိဝင်ထဲမှာရွေးကောက်ခဲ့တဲ့သူဖြစ်တယ်။ဒါပေမဲ့ဒီကျမ်းစာမှာကျွန်တော်နားလည်သွားတဲ့အရာတစ်ခုကဆိုတော့သူ့ကိုရွေးကောက်တဲ့ဖယားရှင်ကဓမ္မသစ်မှာတော့သူ့နှလုံးသားထဲမှာဒီဟေပြဲမှာတော့သူ့နှလုံးသားထဲမှာဖြစ်တဲ့အရာသူ့ကိုရွေးကောက်တဲ့ဖယားရှင်နဲ့သူ့နှလုံးသားရဲ့ဖြစ်တဲ့အရာတဲလွန်စားကျွန်တော်ဒီကျမ်းစာမှာတွေ့ရတာဖြစ်တယ်။ဆိုတော့သူ့ရဲ့မိဘတွေကသူ့ကိုမွေးဖွားပြီးဒီလိုလုပ်ခဲ့တယ်။သို့တော်လည်းသူဒီဖယားရဲ့ရွေးကောက်ခြင်းဖယားရဲ့အသက်ရှင်ခြင်းအသက်ကြီးရင်းတဲ့အခါမှာသူနားလည်တဲ့အခါမှာတဲ့သူ့ကိုရွေးကောက်တဲ့ဖယားရှင်ရဲ့အလိုတော်ကိုသူရွေးချယ်ဖို့မလုပ်တယ်လဲဆိုတော့ခြေလန်းလန်းတာဖြစ်တယ်။ဟာလေလုယာ။ဆိုတော့ဒီကျမ်းစာမှာကျွန်တော်အရှင်းဆုံးတွေ့ရတာဖြစ်တယ်။တခါတလေကျွန်တော်တို့ရဲ့စဉ်းစားတဲ့အရာလေးကကျွန်တော်တို့ဘာမှလုပ်ရမလို့အရာအားလုံးဖယားကလုပ်သွားတယ်။ဒါလုံးဝမှန်တဲ့စကားဖြစ်တယ်။ဒါပေမဲ့အဲ့ဒီလှုပ်ဆောင်တဲ့ကျွန်တော်လောကမှာအသက်ရှင်နေဒီလောကရဲ့တိုးတောင်းတဲ့အသက်တာမှာဖယားရှင်ကတယောက်နဲ့တယောက်မတူညီတဲ့ရွေးကောက်တာတော့အားလုံးကိုဖျားရှင်ရွေးကောက်တယ်ယေရှုအားဖြင့်ကျွန်တော်ဖြောင်းမတ်သူဖြစ်နေပြီဒါပေမဲ့အဲ့ဒီထဲမှာကျွန်တော်နေ့စဉ်နဲ့မြဒီနေ့တနေ့တာပဲကျွန်တော်စဉ်းစားမယ်ဆိုရင်တင်ဖျားကြောင်းလာမလားမလာဘူးလားတင်ရွေးချယ်ရမှာဖြစ်တယ်အာမင်ဆိုအာယုံကြည်သူဖြစ်တယ်တခြားအရာအများကြီးတစ်ခါတည်းလေးကြုံဘူးမှာပါဒါလက်တွေ့ကြတယ်ကျွန်တော်လည်းကြုံတဲ့အရာဖြစ်တယ်
So ကျွန်တော်တို့လောကမှာအသက်ရှင်တဲ့ခါမှာကျွန်တော်ရွေးချယ်ရတဲ့မြောင်များစွာရှိတယ်။ So အဲ့ဒီအဲမှာကျမ်းစာမှာမှန်ကန်စွာရွေးချယ်ခဲ့တဲ့ပထမဦးဆုံးမောလူတစ်ယောက်ကတော့မောရှိဖြစ်တယ်။ခဏခံစားရတဲ့ကာမဂုဏ်ထက်စီးစိမ်ထက်ယာရုထက်တဲ့ဖခင်ရဲ့လူတွေနဲ့ဒုက္ခခံခြင်းကိုသူရွေးလိုက်တယ်။ Amen hallelujah. So အဲ့လိုပြောတဲ့ခါမှာအားလုံးဒုက္ခရောက်ဖို့ကျွန်တော်ဆိုလိုတာမဟုတ်ဘူး။ဒုက္ခရောက်တာမင်္ဂလာရှိတယ်လို့ပြောနေတာလည်းမဟုတ်ဘူး။နှလုံးသားဖြစ်တယ်။ Hallelujah.ဟုတ်တယ်တပိုင်းကတော့ तू ဆုံးရှုံးသွားတယ် तू ရဲ့ယာရုဆုံးရှုံးတယ်လို့ तू ထင်ရတယ်ဒါပေမဲ့အဲ့ဒီယာထက်အစအများစွာရှိတဲ့ဖခင်ရဲ့ဘုန်းတော်ကသူ့ဘုံမှာလွှမ်းခြုံတယ် तू ရွေးချယ်မိလိုက်တဲ့ဖခင်စီခိုင်းတဲ့မှုကိုပြီးမြောက်စေတဲ့အရာကဒီနေ့ကျွန်တော်တို့အထိအသက်ဆက်ဖြစ်နေတယ် hallelujah ချစ်တော်မိဘညီကောင်တို့မကျွန်တော်တို့မရွေးချယ်ရင်လေဖခင်ရဲ့ကောင်းကြီးကရှိနေစေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုရွေးကောက်တဲ့ဖခင်ရှင်ရဲ့နှလုံးသားထိုနှလုံးသားဆန္ဒကိုကျွန်တော်ရွေးချယ်တဲ့အခါမှာထုံနှလုံးသားဆန္ဒနောက်မှာလိုက်ဖို့နှလုံးသားထဲကနေကျွန်တော်ဆုံးဖြတ်မိတဲ့အခါမှာတာမန်ဆိုတဲ့အခြေအနေထက်ကြော်လွန်တဲ့လူတွေကတော့နားမလည်နိုင်ဘူးကိုကိုကိုလည်းနားလည်ခြင်းမနားလည်မယ်ဒါပေမဲ့တာမန်ထက်ကြော်လွန်တဲ့ဖခင်ရဲ့ဘုန်းတော်ကကျွန်တော်တို့နဲ့အတူရှိတာဖြစ်တယ်ဟာလေလုယာဟုတ်ပါတယ်သူယာရုတော့ဆုံးရှုံးပါတယ်ဒုက္ခတော့ရောက်မှာပါခံနိုင်ရမှာဒါပေမဲ့အဲ့ဒီယာထက်အစပေါင်းများစွာကြီးမြတ်တဲ့ဖခင်ရဲ့အတူပါရှင်ရဲ့လက်တော်ဟာထိုယာတွေနဲ့မလဲနိုင်ဘူးဟာလေလုယာရှာရူကတော့ပင်လေကိုနှချမ်းမကွဲစေနိုင်ဘူး။အာမင်။ဆိုတော့ तू တက်တဲ့ပညာတွေကဒီလူအုပ်ကြီးကိုဥဆောင်နိုင်တဲ့အရာမဟုတ်ဘူး။သို့တော်ဖခင်ရဲ့ဘုန်းတော်ဖခင်သခင်ရဲ့လွမ်းခြုံခြင်းကထိုအရာတွေကိုပြီးမြောက်စေတာဖြစ်တယ်။ဆိုတော့ကျွန်တော်ဒါကိုဖတ်ရင်လည်းဘာလဲ။ဟုတ်တယ်ကျွန်တော်တို့ကိုယေရှုခရစ်ဖခင်ရှင်ရွေးကောက်လိုက်ပြီ။ဒါပေမဲ့လောကမှာကျွန်တော်အသက်ရှင်တဲ့အခါမှာဖခင်ရှင်ရဲ့နှလုံးသားထိုအရာကိုကျွန်တော်တို့ရွေးချယ်မိတဲ့အချိန်တိုင်းမှာတာမန်ထက်ကျော်လွန်တဲ့အကောင်းကြီးဆိုတာရှိတယ်။ကျွန်တော်အပတ်မှာဖခင်အတူပါရှိခြင်းကျွန်တော်တို့ဆိုတဲ့တခြင်းတွေဖခင်အတူပါရှိခြင်းလိုအပ်တယ်ကိုတော်မရှိလို့မဖြစ်ဘူးဆိုတဲ့အရာတွေကစိုးရုံပဲမဟုတ်ဘဲနဲ့လက်တွေ့ကြုံလာတဲ့ခါမှာကျွန်တော်ရွေးချယ်ခြင်းဟာကျွန်တော်တို့လက်တွေ့ကြုံလာတဲ့ခါမှာထိုအရာကိုမြင်တွေ့ရတာဖြစ်တယ်ဟာလေလုယာဆိုတော့ဘယ်နေရာမှာပဲရှိနေကျွန်တော်ပြောတဲ့ခါမှာအမှုတော်ဆောင်မှုကျွန်တော်ဘယ်နေရာမှာပဲရှိနေဘာလို့ပဲလုံနေလုံနေဆိုတော့ရွေးကောက်တဲ့ဖခင်ရှင်ရဲ့နှလုံးသားဆန္ဒကိုကျွန်တော်တို့ရွေးချယ်ခြင်းဟာတာမန်တချို့သောအရာတွေဆုံးရှုံးသွားတယ်လို့ထင်ရပေမဲ့အဲ့ဒီရာထက်ကြော်လွန်တဲ့ဖခင်ရဲ့ဘုန်းတော်ဖခင်အတူပါရှိခြင်းတက်တည်ကတင်ကိုယ်တိုင်လဲစားသုံးရသလိုတင့်ရဲ့ပဝန်းကျင်မှာရှိတဲ့သူကျွန်တော်ထီတွေ့တဲ့သူတွေပင်လည်းအသက်ဖြစ်သွားတာဖြစ်တယ်ဟာလေလုယာဟာလေလုယာဆိုတော့ထိုအရာကိုသူရွေးချယ်ခဲ့တယ်ဆိုတော့မိညင်းစေခြင်းခံဖို့သူရွေးချယ်တယ်ဘာကြောင့်လဲနောက်ရမယ့်အကျိုးကိုမျှော်လင့်တယ်လို့ပြောတယ်ဒါဆို तू ကအခုဘာမှမရသွားဘူးလားမေကွန်းရှိတယ်ရပါတယ်ဟာလေလုယာဆိုတော့ယုံကြည်သူတွေနောက်ရမယ့်ဟာပဲစဉ်းစားအဲ့ဘာသာရေးဆန်တဲ့ကျွန်တော်တို့တချို့ရတယ်ဟာတမလွန်ကအရေးကြီးတယ်ဒီလောကကအရေးမကြီးဘူးငါတို့ရဲ့အရင်ကောင်းခင်မှာလောကဆိုတာစင်ခံတဲ့နေရာမဟုတ်ဘူးဆိုတော့ပြောတဲ့စကားကြီးလည်းရှိခဲ့တယ်ကျွန်တော်လည်းကောင်းကြီးဒါပေမဲ့ဖယားရှင်ကဒီလောကမှာတော့လုံးဝအေးစင်းစင်းဒုက္ခရောက်ဖြစ်ပြီးတော့မှကောင်းခင်ရောက်မှအကျိုးတွေအားလုံးစုပြုံပြီးပေးမှာတော့မဟုတ်ဘူးအဲ့လိုပေးတဲ့အရာလည်းရှိတယ်ဒါပေမဲ့ဒီလောကမှာလည်းသင်နဲ့အတူအမြဲတမ်းအတူပါရှိတဲ့အီမာနူလဖယားကယက်တီပေးချင်တာဖြစ်တယ်ဟာလေလုယာဟုတ်ပါတယ်စုံလင်တဲ့အကျိုးကတော့ထိုနေရာမှာရှိပါတယ်ဒါပေမဲ့ဒီလောကမှာရွေးကောက်တဲ့ဖခင်ရဲ့နှလုံးသားကိုရွေးချယ်မိတော့အမျိုးသားအမျိုးသမီးရွေးချယ်မိတော့တယောက်ချင်းစီတိုင်းအတွက်ဖခင်ရှင်ထားပေးတော့အရာဒီဒီလောကမှာလည်းသင်အတွက်ဖခင်ရဲ့အတူပါရှိတဲ့ဘုန်းတော်လက်တော်ရှိတယ်ဟာလေလုယာဟာလေလုယာကိုတော်ဟာစုံလင်စွာကယ်တင်တဲ့ရွေးကောက်တဲ့ဖခင်ဖြစ်တယ်ဒါကြောင့်မောရှေရဲ့အသက်တာမှာကျွန်တော်ကြည့်တဲ့အခါမှာအရှိတ်ပိုင်းမှာဒါတွေတော့မတွေ့ရအောင်ကျွန်တော်တမဟောင်းမှာကြည့်တယ်ကျွန်တော်မောရှိဇက်လန်းကြည့်တဲ့ခါမှာအရန်ကျွန်တော်ကောင်းကြီးဖြစ်တယ်ပေါ့နော်မောရှိဇက်ကားဆိုကျွန်တော်၃ခါလောက်ကြည့်တယ်အိမ်မှာမောရှိဇက်ကားကလည်း၃ခါ၄ခါလောက်ရှိတယ်ဆိုတော့ကျွန်တော်ကြည့်မိတဲ့ကားကတော့တော်တော်လေးကောင်းတယ်ဆိုတော့သူ့အနေနဲ့သူ့ရဲ့ဆန္ဒတွေအားလုံးဆုံးရှုံးတယ်နားကျင်တယ်ဆိုပေမဲ့သူ့ရဲ့ခေါင်းဆောင်မှုဖယားရှင်ရဲ့ခေါ်ခြင်းထဲမှာတူသွားတယ်တနည်းအားမဆိုအဲ့ဇက်ဝင်ကျွန်တော်သဘောကျတယ်ဖယားရှင်မှာသူ့ရဲ့တက်နဲ့ဝေးတဲ့တနည်းအားမှာတူသွားတယ်ဒူးထောက်တယ်အိမ်ညိုဆွဲပြဲပလိုက်ဖယားရှင်သူ့နမိတ်လက္ခဏာဖြစ်တဲ့ဒုက္ခလွတ်ပြစ်ပလိုက်တယ်ကိုတော်တဲ့ဒီလောက်ကိုလို့ဖို့ကျွန်တော်ရွေးတာမဟုတ်ဘူးဒီတိုင်းတော့ကျွန်တော်သဘောကျတယ်ဒီလောက်ကိုလို့ဖို့ကျွန်တော်ရွေးတာမဟုတ်ဘူးတဲ့ကျွန်တော်ဇနီးတယ်ကျွန်တော်သားသမီးတွေနဲ့တကွဲစီနေရတယ်ဘာယူချင်သေးလဲကျွန်တော်စီကဘာလို့ချင်သေးလဲလုံးဝပောက်ကွဲတာသူ့ရဲ့ဆုတောင်းတန်တော့ဟိုလိုကျွန်တော်အတန်ချိုချိုလေးနဲ့ဖယားရှင်ဒီမှာအိုးကြီးမြတ်တဲ့ဖယားတွေပဲမလာဘူးကိုတော်ဘာလို့ချင်သေးလဲကျွန်တော်အသက်ကိုတော့လိုချင်သေးလားယူလိုက်တဲ့ဒါတော့ကန်တာဖြစ်တယ်ဆိုတော့တကယ်လဲစံစာမှာကြည့်တဲ့အခါမှာဒီထက်တော့ပူပေါက်ကွဲဦးမယ်မောရှိကဒေါကန်တက်တဲ့သူဖြစ်တယ်ဆိုတော့စိတ်မြန်တဲ့သူဖြစ်တယ်ဆိုတော့အဲ့အချိန်မှာအနောက်မှာတယောက်ကရောက်လာတယ်မောရှိခေါ်တဲ့ခါမှာချက်ချင်းသူပါလို့လဲဆိုတော့သူနဲ့ဖခင်နဲ့ပေါက်ကွဲတဲ့အရာတွေကိုသူထိန်းပြီးတော့မှဒီလူအုပ်ကိုဥဆောင်ဖို့
သူ့မျက်နှာကိုသူပြင်တယ်အကောင်းဆုံးဆက်ပြီးတော့မှသူဦးဆောင်တာဖြစ်တယ်ဆိုတော့အတ္တဓာတ်မှာနှစ်ပိုင်းခွဲထားတယ်ဖျားရှင်နဲ့ဆိုင်သောဖျားရဲ့ရွေးကောက်ခြင်းကနေပါဆိုတော့တချို့သောအရာတွေကျွန်တော်ဆုံးချုပ်မယ်လောကမှာဖျားသတ်မှတ်ထားတဲ့အရာလောက်ရမယ့်အရာပြည်လန်းအဆုံးထိတော့သူလှုပ်ဆောင်တာဖြစ်တယ်ဟာလေလုယာအကျဉ်းချင်းဖျားရှင်ကသူ့ကိုပြောတယ်ဒါပေမဲ့ကိုတော်မပါလို့မဖြစ်ဘူးကိုတော်မသွားရင်တော့ကျွန်တော်မသွားတော့ဘူးဖျားမပို့ဆောင်မဲ့ကျွန်တော်မလှုပ်ချင်ဘူးဆိုတဲ့အရာတွေကသူ့ရဲ့နှလုံးသားရွေးချယ်ခြင်းလို့ကျွန်တော်ပြောရင်မမှားဘူး hallelujah ဟုတ်တယ်ဖခင်ရွေးကောက်ခဲ့တာဖခင်နှမိတ်လက္ခဏာပြုတ်ခဲ့တာဒါပေမဲ့ကိုတော်မသွားရင်ကျွန်တော်မသွားတော့ဘူးဆိုတဲ့အရာတော့သူနဲ့ဆိုင်နေရောဖြစ်တယ်အဲ့ဒီရွေးကောက်ခြင်းကိုပြီးမြောက်ခြင်းတာဖြစ်တယ် hallelujah ချစ်တော်မိမကျွန်တော်တယောက်ချင်းချင်းဖခင်ရှင်ရွေးကောက်ပြီးတဲ့အခါမှာကျွန်တော်တို့ကလှမ်းခိုင်းခြင်းနဲ့ခြေလှမ်းလှုပ်ခိုင်းခြင်းနဲ့အရာရှိတယ်ထိုအရာပေါ်မှာဖခင်ကကြီးမားစွာအမှုပြုခြင်းနဲ့ဖခင်ဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်နောက်တစ်ယောက်ကျွန်တော်ကြည့်ခြင်းပါတယ်နောက်တစ်ယောက်ကတော့ကျွန်တော်တို့ဓမ္မရာဇဝင်ကျုပ်ဒုတိယဆောင်600ပေါ့နော်အခန်းကြီး1မှာကျွန်တော်ကြည့်ချင်ပါတယ်ကျွန်တော်တို့ဖြည်းဖြည်းလေးတွားရအောင်ရှားတလောက်ပြီးတလောက်ပေါ့ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး1ကျမ်းစာတော့နည်းနည်းရှိတယ်သို့တော်လည်းကျွန်တော်တို့ခွန်လောက်ကနေ7နှစ်လောက်ထိကျွန်တော်ဖတ်ခြင်းပါတယ်တွေ့တယ်ဆိုရင်ကျွန်တော်တို့အတူတူဖတ်ရအောင်ကျွန်တော်ရှောလမုန်ရဲ့အကြောင်းဖြစ်ပါတယ်အားလုံးဖြည်းဖြည်းလေးနဲ့ကျွန်တော်တို့ဖတ်ရအောင်မြင်ရအောင်လို့ခုနှစ်ကနေပြီးတော့မှ7နှစ်ထိဖတ်ခြင်းပါတယ်ထိုညတွင်ဘုရားသခင်သည်ရှောလမုန်အားထင်ရှားလျက်ငါပေးရမည်စုကိုတောင်းလို့ဟုမိန့်တော်မူ၏ရှောလမုန်ကလည်းကိုတော်သည်ကျွန်ုပ်အဖဒါဝိဒ်၌များစွာသောကျေးဇူးကိုပြုတော်မူပြီးအဖအရာ၌လည်းကျွန်ုပ်ကိုနန်းထိုင်စေတော်မူပြီးယခုမှအိုထာဝရရှင်ဘုရားသခင်မြေမှုတ်များတကဲ့သို့အရေအတွက်အားဖြင့်များပြားသောလူတို့၏ရှင်ဘီရင်အရာ၌ကျွန်ုပ်ကိုချီးမြှောက်တော်မူသောကြောင့်အဖဒါဝိဒ်၌ထားသောဂတိတော်ကိုတည်စေတော်မူပါကျွန်ုပ်သည်ဤလူတို့ရှေ့မှထွက်ဝင်နိုင်မည်အကြောင်းဉာဏ်ပညာကိုပေးသနာတော်မူပါဤမြလောက်များစွာသောကိုတော်ဤလူတို့ကိုအဘယ်သူသည်ကိုလိုလျောက်တရားစီရင်နိုင်ပါမည်နည်းတောင်းလျှောက်လေ၏ဖျားသခင်ကလည်းသင်သည်ထိုတို့အောင်းမေး၍စီးစိမ်ဥစ္စာဂုံတည်ကိုမတောင်းတာရှည်သောအသက်ကိုလည်းမတောင်းငါခန့်ထား၍သင်ဤကျွန်တော်ကြံခဲ့သလားမသိဘူးရန်သူတို့ဤအသက်ကိုလည်းမတောင်းတာရှည်သောအသက်ကိုလည်းမတောင်းငါခန့်ထား၍သင်အစိုးရ၏ငါဤလူမျိုးကိုဖျားစီရင်ခြင်းကတတ်နိုင်သောဉာဏ်ပညာကိုသာကိုဖို့တောင်းသောကြောင့်ဉာဏ်ပညာကိုငါပေး၏ထိုမှတပါသင်ရှိမှဖြစ်ဘူးသောရှင်ဘီရင်နှင့်သင်နောက်၌ဖြစ်လက်ထံသောရှင်ဘီရင်တယောက်မျှမမီနိုင်မီအကြောင်းစီးစိမ်ဥစ္စာဂုံတည်ကိုလည်းငါပေးမည်ဟုမိန့်တော်ဒီမှာနောက်တစ်ယောက်ကျွန်တော်တွေ့ရတယ်ရှောလမုန်ဖြစ်တယ်သူကတော့သူရွေးချယ်တာမဟုတ်ပေမဲ့ဖျားကသူ့အဖရဲ့ဒါဝိရဲ့မျက်နာကိုထောက်ခြင်းအပြင်ဒါဝိရဲ့သားစဉ်မျိုးဆက်နဲ့ဆိုင်တဲ့ကောင်းကြီးဆိုတဲ့ဖျားရဲ့ရွေးကောက်ခြင်းထဲမှာအလိုလျောက်သူပါလာတယ်။ဘယင်တယောက်ဖြစ်ဖို့သူ့အနေနဲ့စ조사เสียရမလို့ဘူးရွေးကောက်ပွဲလည်းလုပ်เสียရမလို့မဲခွဲဆုံးဖြတ်เสียရလည်းမလို့ပဲနဲ့ဘယင်ဖြစ်တယ်။အဲ့ချိန်မှာသူဖျားကိုဆုတောင်းတယ်ကျွန်တော်ဒါသိပြီးသားဖြစ်တယ်။ဖျားစီမှာသူဆုတောင်းတဲ့အခါမှာဖျားကိုယ်တိုင်ကလည်းသူ့စီမှာရောက်လာတယ်။သူ့ရဲ့ဖျားရဲ့ရွေးကောက်ခြင်းထဲမှာခံနေရာကဖျားနဲ့စကားပြောခွင့်ရတယ်မိသားစုသူဖွဲ့ဖျားနဲ့ဆက်ဆံခွင့်ရတဲ့အရာကသူ့လောက်တာမဟုတ်ဘဲနဲ့ဖျားဘက်ကပေးတဲ့ကောင်းကြီးဟာလေလုယာဆိုဒီမှာဆုတောင်းတဲ့အခါမှာဖျားရှင်ကငါဘာပေးရမလဲဘာပေးဘာလိုချင်တယ်လဲဘာကောင်းကြီးလိုချင်တယ်လဲလို့သူဟိုဖျားရှင်ကမေးတဲ့အခါမှာသူ့ဘက်ကပြန်ပြောတာကျွန်တော်သဘောကျတယ်ရှောလမုန်ရဲ့နှလုံးသားထဲမှာလဲနောက်ပိုင်းမှာတော့သူ့အတ္တမှာနည်းနည်းလေးကျွန်တော်တို့ယိုယွင်းတာတွေ့ရတယ်ဆိုတော့ဒါပေမဲ့ဒီနေရာမှာတော့ဖခင်ရဲ့နှလုံးသားကိုထိစေတဲ့ဖခင်ကိုဟတ်ထိစေတဲ့အချက်သူတောင်းတာဖြစ်တယ်။သူ့ကိုပေးတဲ့ယာဒူးထက်သူ့ရဲ့လိုအပ်ချက်တွေထက်သူ့နှလုံးသားမှာတန်းတသောအရာကပါလဲ။သူ့ရွေးချယ်မိတဲ့အရာကထိုယာဒူးထက်ဖခင်ရှင်အနေနဲ့တာဝန်ကိုကျေပွန်ခြင်းနဲ့။ဟာလေလုယာ။ထိုဘယင်ဆိုတဲ့ယာဒူးထက်ထိုယန်သူတွေကိုအောင်းနိုင်ခြင်းထက်ဖခင်အနေနဲ့တာဝန်ဖခင်ရှင်အုပ်ချုပ်ခိုင်းတဲ့ဘယင်တယောက်ရဲ့လှုပ်ရမယ့်အဓိကရည်ရွယ်ချက်ကိုသူနားလဲတယ်။ဘယင်တယောက်ရဲ့အတိကလှုပ်ဆောင်ရမယ့်ရည်ရွယ်ချက်ကဘယင်ဆိုတာတိုင်းပြည်အုပ်ချုပ်ဖို့ဖြစ်တယ်ဒီလူတွေကိုစီရင်ဖို့ဖြစ်တယ်ထိုရာကိုသူနားလဲတဲ့ခါမှာဘုရားစီမှာသူတောင်းတယ်ကြံသောအရာတွေထက်အရေးကြီးတဲ့အရာကဒီလောက်များတဲ့ကျွန်တော်ဒီလိုမျိုးဖြစ်တာကလည်းဒါဝိတ်ကြောင့်ကျွန်တော်အဖေကြောင့်ဘုရားရဲ့ချီးမြှောက်ခြင်းဖြစ်တယ်ဒ
တလောက်များတဲ့လူတွေကိုကျွန်တော်အနေနဲ့အကောင်းဆုံးကင်ပြနိုင်ဘူးမဖြစ်နိုင်ဘူးကျွန်တော်ကိုဉာဏ်ပညာပေးပါဘုရားရှင်နှလုံးသားထိတာဖြစ်တယ်ဟာလေလုယာအောက်ပိုင်းမှာဆက်ဖက်ကြည့်တဲ့အခါမှာကျွန်တော်သဘောကျတယ်ဟာဒီစုတောင်းချက်ကတော့အံ့ဩစရာပဲရန်သူရဲ့အသက်ကိုလည်းမတောင်းဘူးတခြားသောဘုံကြီးကြီးနဲ့မတောင်းဘူးအသက်ရှည်ဖို့လည်းမတောင်းဘူးဟောတမိုင်းမှာဒီဘုရင်ရဲ့အသက်ရှည်ဆုံးအုပ်ချုပ်ခဲ့တယ်ဆိုတာမတောင်းဘဲနဲ့မှငါစေခိုင်းတဲ့အမှုကိုကျေပင်ဖို့ရွေးချယ်ပြီးတဲ့နှလုံးသားကိုဘုရားရှင်ကဉာဏ်ပညာနဲ့တကွာစီးစိန်ဥစ္စာကိုလည်းငါပေးတယ်ဟာလေလုယာကျွန်တော်ဘာသဘောပေါက်မိလဲဒီလောကမှာကျွန်တော်အသက်ရှင်တဲ့အခါမှာလူပေါ်ဝါဆိုတာကိုယ်တော်လည်းမဆန့်ခင်ကျွန်တော်တို့ဟိုလောကကထွက်နိုင်မယ်အာမခံချက်မရှိဘူးတိုးတိုးမဲ့ကျွန်တော်ခွန်အားရတာတကူကဖယားနဲ့ဆိုင်တော့ရအဲ့ဒီရွေးကောက်တဲ့ကျွန်တော်တို့ကိုရွေးကောက်လိုက်ပြီးတဲ့ဖယားရှင်ရဲ့နှလုံးသားသူ့ရဲ့ဆန္ဒကိုရွေးချယ်မိတဲ့အခါမှာတချို့သောသူတွေကရှုံးသွားတယ်လို့စဉ်းစားတယ်ဒီနေ့ကျွန်တော်အရင်တော့ကျွန်တော်ရဲ့ရည်ရွယ်ချက်ကရန်ကုန်မြို့လက်ကောင်မှာကားဝက်ရှော့လုပ်ချင်တယ်အသေးမဲ့ကျွန်တော်ငငယ်လေးကယူသွတ်ခဲ့တဲ့ဒီစက်ပြင်းပညာကျွန်တော်တက်တယ်သင်တန်းကျောင်းကြီးတက်တယ်လှုပ်ဆောင်ခဲ့တယ်ဆိုတော့ဒါပေမဲ့2009ခုနှစ်မှာအဲ့ဒီຢာတွေအလုံးကိုဖယားရှင်ကထားခဲ့ဖို့ကျွန်တော်ပင်လယ်ထဲမှာသွားရင်းနဲ့ကျွန်တော်ဖယားကခေါ်လာတယ်ခေါ်လာတဲ့အခါမှာကိုတော့ net ဆိုင်သောအရာကိုကျွန်တော်ယူလိုက်တယ်ဆက်ဆက်ကျွန်တော်စဉ်းစားတော့ငါအမှုတော်ဆောင်လိုက်လို့နောက်မှဆိုအခုလောက်ဆိုတော်တော်အောင်မြင်နေပြီစဉ်းစားခဲ့ဘူးတယ်ဒါပေမဲ့ထိုးရအရင်မားတာဖြစ်တယ်ဟာလေလုယာဖယားရှင်နဲ့သွားတာပို့ရအောင်မြင်တာဖြစ်တယ်ထိုးရတွေဆုံးရှုံးခဲ့တယ်ကျွန်တော်လိုချင်တဲ့ຢာတို့တွေမရခဲ့ဘူးဆိုပေမဲ့ဘာဖြစ်လို့လဲတာရွေးကောင်းသောအရာကိုကျွန်တော်ယူတာဖြစ်တယ်ဟာလေလုယာအတွင်းမမပါနဲ့ချစ်တော်ကြီးကိုမဖယားရှင်နဲ့ဆိုင်သောအရာကိုရွေးချယ်တဲ့အခါမှာဖယားရှင်ဒီလောကမှာလည်းကျွန်တော်တာဝန်ယူရဖရားဖြစ်တယ်။အာမင်။ရှောလမုန်သူရွေးချယ်မိတဲ့အရာကဖယားပေးအပ်တဲ့ယာရုထက်ဖယားသခင်စေခိုင်းတဲ့မှုကိုပြီးမြောက်စေခြင်းနဲ့ဆုတောင်းခြင်းနဲ့သူ့ရဲ့တောင်းတခြင်းကိုဖယားရှင်ဒီအပေါ်စုတွေပါထပ်ဆောင်ပေးတာဖြစ်တယ်။ဟာလေလုယာကျွန်တော်ရန်တော်တခြားရှောလမုန်ကဲသူဉာဏ်ပညာပေးပါဒါတမ်းမဲ့ဒီကျမ်းစာမှာပြောတယ်တင့်လိုမျိုးဉာဏ်ပညာပေးတဲ့သူဒီကဘာမှာရှိတော့မှာမဟုတ်ဘူးတင့်ရဲ့အရှိအနောက်ဘယ်ဘယင်မှဒါမျိုးမရတော့ဘူးထူးခြားသောဘုရားရဲ့ကောင်းကြီးဖြစ်တယ်ဟာလေလုယာချစ်တော်မျိုးကဒီနေ့ကျွန်တော်တယောက်ချင်းစီတိုင်းအတွက်လဲတင်ဟာကျွန်တော်ဟာဘုရားသခင်ရဲ့နှလုံးသားရွေးကောက်တဲ့သခင်ရဲ့အလိုတော်ကိုဝန်ခံနေဆိုရင်တင့်အတွက်ထူးခြားသောကောင်းကြီးရှိတယ်ဘသူနဲ့မှတူမှာမဟုတ်ဘူးလူယူလို့လည်းရမှာမဟုတ်ဘူးဟာလေလုယာသူများတွေကတော့တူတယ်လို့ပြောကောင်းပြောဒါမှမဟုတ်မတူဘူးကျွန်တော်တို့ကတီးသန့်ဘုရားထားတဲ့အရာရှိတယ်အဲ့ဒီဘုံတော်ကိုမြင်တွေ့ချင်တယ်ဆိုရင်ရွေးကောက်တဲ့ဘုရားရဲ့အလိုတော်ကိုသင်ရွေးချယ်ဖို့ကျွန်တော်အားပေးချင်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်အရင်သဘောကျတယ်။နောက်တစ်ချက်ကျွန်တော်ရှောလမုန်ထဲမှာခွန်အားရတဲ့တစ်ချက်လေးကျွန်တော်ထပ်ဖတ်ချင်ပါတယ်။အခန်းကြီး9အပိုင်းငယ်1ကနေခွန်လည်းတစ်ချက်ဖတ်ချင်ပါတယ်။ကျွန်တော်တို့အချင်းနည်းနည်းကြံသေးတယ်။ရှားဇဝင်ချုပ်ဒုတိယဆောင်ဖြစ်တယ်။ဟာလေလုယာ။โอเคအခန်းကြီးကိုဒါရှေဘမိဖုရားနဲ့သူတို့ဟိုရှောလမုန်စီမှာလာတဲ့အကြောင်းကျွန်တော်တွေ့ရမှာဖြစ်တယ်တစ်ကနေပြီးတော့မှခုနှစ်ထိဖတ်ချစ်တယ်ဒီလိုကျမ်းစာလေးကျွန်တော်နည်းနည်းတော့ရှင်းပါတယ်သို့တော်လည်းဖြည်းဖြည်းလေးကျွန်တော်တို့ဖတ်ရအောင်တွေ့တယ်ဆိုရင်အတူတူဖတ်ရအောင်လို့ရှေဘပြည်ကိုအစိုးရသောမိဖုရားသည်ရှောလမုန်၏တည်င်းကိုကြားလျင်နှက်နဲခက်ခဲသောပြဿနာများအားဖြင့်သူ့ကိုစုံစမ်းခြင်းကနှံ့သာမျိုးနှင့်များစွာသောရွှေအဖိုးထိုက်သောကြောက်တို့ကိုစောင်းသောကလအုပ်များလိုက်တော်သူများနှင့်တကွယေရုရှလင်မြို့သို့လာ၏ရှောလမုန်မင်းကြီးထံတော်သို့ရောက်သောအခါမိမိအလိုဆန္ဒရှိသည်များကိုဆွေးနွေးမေးမြန်းလေ၏သူမေးမြန်းသောပြဿနာရှိသည်များတို့ကိုရှောလမုန်သည်ဖြေလေ၏နားမလည်၍မဖြေနိုင်သောအရာတစ်စုံတစ်ခုများမရှိရှေဘမိဖုရားသည်ရှောလမုန်၏ပညာကို၎င်းတိဆောက်သောအိမ်တော်ကို၎င်းဇပွဲတော်တစားကို၎င်းအမှုတော်ဆောင်တို့နေရာထိုင်ရာကို၎င်းလူလင်တို့ခစားသည့်အချင်းရာကို၎င်းသူတို့ဝတ်သောအဝတ်တစားကို၎င်းဝင်းစည်ရေးများနှင့်သူတို့ဝတ်သောအဝတ်တစားကို၎င်းထာဝရဘုရား၏အိမ်တော်၌မီးရှို့ရာရစ်ပူဇော်ခြင်းကို၎င်းမြင်သောအခါမိန်မောတွေ့ဝေလျက်ရှိ၍ကိုတော်၏အချင်းရာနှင့်ကိုတော်၏ပညာတော်သည်အကျွန်ုပ်သည်ကိုပြည်၌ကြားရဘူးသောသတင်းစကားမှန်ပါ၏သို့တော်လည်းကိုတိုင်ရောက်၍မမြင်မီထိုစကားကိုမယုံယခုမူကားကိုတော်ပညာကျဲ့ခြင်းအရာမှာကြားရသောစကားထက်တဝက်ကိုများမမီအကျွန်ုပ်ကြားရသောသတင်းကိုကိုတော်သည်လွန်ကဲပါ၏ရှေးတော်၌အစဉ်နေ၍ပညာတော်ကိုကြားရသောကိုတော်၏လူနှင့်ကိုတော်၏ကျွန်တို့သည်မင်္ဂလာရှိကြပါ၏အာမင်ရှေဘမိဘရားကရှောလမုန်စီမှာလာတယ်ဆိုတော့သတင်းကြားဘူးတယ်ဒီဘုရင်ကတော်တော်ဉာဏ်ပညာကြီးတယ်ဒီပြင်ရတော့တော်တော်ထူးကြတယ်ဒါကြောင့် तू ကတချို့သောအရာတွေ तू ကြားတယ်ယုံတယ်တချို့
ချုပ်ကိစ္စတွေမယုံနိုင်ဘူးကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာဘယ်လောက်ဟုတ်ရဲ့လားတကယ်ဟုတ်ရဲ့လားသွားကြည့်ချင်းတယ်သူကြားတဲ့သတင်းတွေဟုတ်ရဲ့လားဆိုသွားကြည့်ချင်းတော့လက်ဆောင်ပန်းတာရွှေငွေတွေနဲ့ရှောလုံးမုံစီမှာလာတယ်ရောက်တဲ့အခါမှာမိကုံအများကြီးမေးတယ်အများကြီးကိုရှောလုံးမုံမင်းကြီးဖြေတယ်မဖြေနိုင်မဲနဲ့ဖြစ်တဲ့ပြဿနာတခုမှမရှိဘူးတဲ့ပြီးတော့အနီးကပ်သူကြည့်တယ်အသေးစိတ်ကြည့်တယ်နန်းတော်ကြည်တယ်ဝန်တန်းနေကြည်တယ်လှုပ်ဆောင်တဲ့အရာကြည်တယ်ထာဝရဘုရားရစ်ပူဇော်ခြင်းကြည်တယ်အသေးစိတ်ကြည်ပြီးတဲ့ခါမှာသူ့ထဲမှာမှတ်ချက်တစ်ခုပေါ်သွားတယ်အဲ့ဒီမှတ်ချက်ကဘာလဲဆိုတော့ကြားခဲ့တဲ့သတင်းတွေကတဲ့တကယ်မှန်နေတဲ့ဒါပေမဲ့တဲ့အဲ့ဒီကြားတဲ့အရာထက်တောင်မှအစပေါင်းများစွာတာလွန်တာကိုကျွန်မအခုတွေ့ပြီတဲ့ဟာလေလုယဆိုတော့ကျွန်တော်အရင်သဘောကျတယ်ဒီနေ့ကျွန်တော်ပြောမယ်ဘုရားရှင်ဟာကောင်းကြီးပေးတဲ့ဘုရားဖြစ်တယ်ကျွန်တော်ဒီຢာကိုတော့တခြားသောနီလန်တစ်ခုနဲ့ကျွန်တော်သဘောပေါက်မိတာဖြစ်တယ်။ဖခင်ကကောင်းကြီးပေးတဲ့ဖခင်ဖြစ်တယ်။ဖခင်ရဲ့ကောင်းမြတ်ကြောင်းကိုတရားဟောချက်နဲ့သင်ကြားဘူးမယ်။တသက်ခံချက်နဲ့သင်ကြားဘူးမယ်။ဒါပေမဲ့အဲ့ဒီကြားဘူးတဲ့ဖခင်စီမှာသင်ရောက်တယ်။သူ့ရဲ့လိုတော်ကိုရွေးချယ်မိတယ်။သူနဲ့ရင်းနှီးကျွမ်းဝင်မိတယ်ဆိုရင်တော့သင်ကြားတဲ့အရာထက်အစများစွာတာလုံတဲ့ဖခင်ကောင်းကြီးသင်တွေ့ရမှာဖြစ်တယ်။ဟာလေလုယာ။ဒါကျွန်တော်တို့ရဲ့ဖြစ်ခြင်းဖြစ်တယ်။ဆိုတော့လူတွေအကြောင်းကပေါင်းကြီးမှသိတယ်။တချို့ကပြောကြကြပေါင်းမှခါမှန်းသိတယ်ဆိုတော့အပြင်ပိုင်းမှာကျွန်တော်မတူဘူးပေါ့တော့ဖះကြတော့မဟုတ်ဘူးသူနဲ့ရင်းနှီးလေလေတော့အခုတလုံးမှာကျွန်တော်တို့ခေတ်စားတခြင်းတိုး၍ရှိတယ်တိုး၍သိတယ်တိုး၍လိုချင်တယ်ဟာလေလုယာဟာတော်ပြီဤသွားပြီဆိုတာမရှိဘူးလောကကျွန်တော်အကြိုက်ဆုံးအစားစားအရန်ကြိုက်တယ်ဒါပေမဲ့အဲ့ဒီကြိုက်တဲ့ဟာပဲနင်းကန်ကြွေးဤတဲ့ချိန်ဆိုတာရှိတယ်ဒါပေမဲ့မဟုတ်ဘူးဖះနဲ့ကျွန်တော်တို့ဆက်ဆံရင်ဖះထံမှာတိုးဝင်ခြင်းကသူ့ရဲ့လိုတော်ရွေးချယ်ခြင်းကတော်ပြီဤသွားပြီနော်ဆိုဖះဆိုတာဒါလာဤသွားပြီဆိုတာမျိုးမရှိဘူးဘာသာရေးကတော့ဤမယ်ဘာသာရေးကတော့ဤတတ်တယ်သင်ဘာသာထဲမှာနေတချင်းဆိုရတာဤလာလိမ့်မယ်ဆိုလှုပ်ဆောင်ရတဲ့စီမင်းစီကံဖះကြောင့်သွားတာဟိုသင်တဲ့ဒီကိစ္စဟိုကိစ္စတွေသင်ဤလာလိမ့်မယ်ဒါပေမဲ့ဖះနဲ့သင်တွေ့တယ်ဆိုရင်တော့ကျွန်တော်တို့တွေ့တယ်ဆိုရင်ဘယ်တော့မှဤမှာမဟုတ်ဘူးဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်ကြည့်တဲ့အခါမှာအရန်သဘောကျတယ်ဖះရဲ့ဂတိတော်သတင်းစကားကိုကြားတာထက်ဖះနဲ့ရင်းနှီးတဲ့အခါမှာတာရေးကောင်းကြီးရှိတယ်အာမင်နောက်တစ်ခုကျွန်တော်အသက်တာအတွက်ကျွန်တော်ခွန်အားယူတာရှိတယ်ကျွန်တော်အကြောင်းကိုဘေးရလူတွေကြားကြမှာဟာဆရာဝန်ဆိုဒီလိုဒီလိုဒီလိုဖြစ်တယ်ကောင်းကြောင်းနေပေါ့နော်မကောင်းကြောင်းတော့မပါဘူးကြားတော့အော်ဟုတ်လားအာ तू ကဘုရားကပြောင်းလဲတယ်တချို့လည်းလူပြောကြတာပေါ့နော်ဆိုတော့အဲ့ဒီသူတွေကျွန်တော်နားမှာရောက်လာမယ်နေမယ်ကျွန်တော်မိသားစုနဲ့ကျွန်တော်အသက်ရှင်တဲ့ပုံစံ तू တွေ့မယ်တွေ့တဲ့အခါမှာဘယ်လိုမှတ်ချက်ပြုမလဲဆိုတော့ကျွန်တော်အတွက်စိန်ခေါ်စရာဖြစ်တယ်ဟာလေလုယာတခါတလေကျွန်တော်တို့လူသားတော့ဖြစ်တယ်ဒါပေမဲ့လေလူသားဖြစ်ပေမဲ့ဖခင်ဘုံပါတယ်ဆိုရင်ဖခင်ရဲ့ရွေးကောက်ခြင်းကိုရွေးချယ်မိတယ်ဆိုရင်ရှောလမုန်ကိုပြုတဲ့မှတ်ချက်မျိုးတင့်စီမှာလည်းသူများပြုနိုင်တာဖြစ်တယ်။ဟာလေလုယာ။ဟောငါကြားတော့ကဒီလိုလား။အခုငါရောက်လာတော့ဒီလိုလား။ပို၍တော်မှဟုတ်တယ်ကြားတာအထက်ပို့ပြီးတော့မှဖခင်နဲ့သွားလာခြင်းကိုမြင်တွေ့နိုင်တယ်ဆိုတဲ့အရာမျိုးဖြစ်နိုင်တာဖြစ်တယ်။ချစ်တော်မိဘညီကောင်တို့မှဟာလေလုယာ။ဆိုတော့ဒီနေ့ကျွန်တော်အချိန်ကုန်ပြီ။ဆိုတော့ဒီနေ့ကျွန်တော်ပြောခဲ့တဲ့အကောင်းစဉ်ဟာရွေးကောက်တဲ့ဖခင်ရဲ့အလိုတော်ကိုရွေးချယ်ခြင်းဖြစ်တယ်။အာမင်။ရွေးချယ်ခွင့်ပေးတဲ့ဘုရားဖြစ်တယ်။မြစ်တာရှင်ဘုရားဖြစ်တယ်။ဒါပေမဲ့သင်ရွေးချယ်ရမယ်ကျွန်တော်ရွေးချယ်ရမှာကာလအရန်တူတောင်းပါတယ်။လောကမှာအသက်ရှင်တဲ့ဘယ်နေ့ကျွန်တော်အသက်ရှူရက်သွားမလဲမသိဘူး။အဲ့ဒီကာလတူတောင်းပါတယ်။အဲ့ဒီတူတောင်းတဲ့အချိန်မှာကျွန်တော်နားလေရွေးကောက်တဲ့ဘုရားရှင်ရဲ့နှလုံးသားကိုရွေးချယ်တယ်ဆိုရင်တော့သင်ဘယ်တော့မှရှုံးမှာမဟုတ်ဘူး။လူတွေကရှုံးတယ်လို့ပြောလိမ့်မယ်။နောက်ဆုံးကျွန်တော်တို့ရဲ့ခံစားချက်ကတော့ရှုံးတယ်လို့ပြောကောင်းပြောမယ်။ဒါပေမဲ့မရှုံးဘူးကျွန်တော်ပြောချင်တယ်လုံးဝရှုံးမှာမဟုတ်ဘူးဘာကြောင့်လဲထိုဘုရားကောင်းမြတ်တဲ့ဘုရားဖြစ်တယ်တစ္ဆာရှိသောဘုရားဖြစ်တယ်ကျွန်တော်ထင်သာတာတဲ့စဉ်းစားနိုင်တဲ့ပိုကောင်းတဲ့ဘုရားဖြစ်တယ်ကောင်းကင်နိုင်ငံဆိုတာဒီနေရာကနေပြောတဲ့ရွှေခင်းလန်းဝမ်းနေခြင်းမရှိတော့ဘူးဆိုတဲ့အရာတွေကတာလွန်တာဖြစ်တယ်ကျွန်တော်သဘောပေါက်မိတယ်စဉ်းစားမိတယ်ကောင်းကင်နိုင်ငံဆိုတာလောကမှာအသက်ရှင်ခဲ့သမျှအားလုံးကိုပြန်ချုပ်ပြီးတော့မှတဲမုံတမုံလောက်အနစ်ချုပ်အကောင်းဆုံးအပျော်ဆုံးဆိုတဲ့အချိန်ကိုထုတ်အဲ့ဒီအရာနဲ့အစပေါင်းများစွာနိုင်လို့မရတဲ့အကောင်ဆုံးနေရာဖြစ်တယ်။ထာဝရကာလထာဝရဘုရားကိုချီးမွမ်းပေမဲ့ချီးမွမ်းခြင်းမှာဤသွားတယ်ဆိုတာမရှိတော့တဲ့နေရာဖြစ်တယ်။အဲ့ဒါဘုရားဖြစ်တယ်ဟာလေလုယာ။ကျွန်တော်ကိစ္စတစ်ခုချီးမွမ်းရင်လည်းဤသွားတာရှိတယ်။တခြင်းတစ်ပုဒ်တော့ယိုးသွားတာရှိတယ်။ဒါပေမဲ့ကောင်းကင်မှာထာဝရချီးမွမ်းတယ်။ချီးမွမ်းတာကြားပြီးဤသွားပြီဆိုတာမရှိတော့ဘူး။ချီးမွမ်းပြီးချီးမွမ်းချင်နေတဲ့နေရာဖြစ်တယ်။ဘုရားရဲ့ဘုန်းတော်မကုံဆုံးနိုင်တဲ့အစ်စ်နဲ့လမ်းဆန်းနေတဲ့နေရာဖြစ်တယ်။ဟာလေလုယာ။ငရဲဆိုတာကလည်းလောကမှာခံစားမှုတဲ့ဒုက္ခအရောက်ဆုံးအနာကျင်ဆုံးအရာထက်အစပေါင်းများစွာဒုက္ခခံတဲ့နေရာဖြစ်တယ်။ခံပြီးထက်ခံဘယ်တော့မှမယိုးဤတဲ့ဝေဒနာခံတဲ့နေရာဖြစ်တယ်။ဒီနေ့ကျွန်တော်ကြီးစုတော်ကြောင့်ကျွန်တော်ကောင်းစားခြင်းကိုမြည်ဆန်းခွင့်ရတာဖြစ်တယ်။
ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်ဟိုအများကြီးတော့ရှိသေးတယ်ဒါပေမဲ့အများလောက်ကျွန်တော်ဝင်ငါချင်းနဲ့ဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်ရွေးကောက်တော်သူရဲ့အလိုတော်ကိုရွေးချယ်ရင်းနဲ့ဘုရားရှင်ကောင်းကြီးပေးပါစေလို့ပြောရင်းနဲ့ဒီမှာအဆုံးသတ်ချင်ပါတယ်အားလုံးအထူးပဲဘုရားကောင်းကြီးပေးပါစေ